ကျွန်တော်ပြင်းနာလူတွေပြောအောင်ဒီနေ့ညငါထူးခြားတဲ့ညဖြစ်တယ်တင်းအတွက်ထူးခြားမယ့်ညဖြစ်တယ်အာမင်ဟာလေလုယာနော်ဒီနေ့ကျွန်တော်ရဲ့ဝိပုကိုယ်ခွင့်ခြင်းကျွန်တော်မြဲနေပြောတယ်ကျွန်တော်စိတ်ကူးစိတ်တန်းနဲ့ကျွန်တော်ဒီနေရာမှာကိုယ်ခွင့်နေတာမဟုတ်ဘူးဒီနေရာမှာကျွန်တော်တကမ္ဘာလောကကြီးကိုဖန်ဆင်းတဲ့ဘုရားကကျွန်တော်နဲ့အတူရှိနေတယ်နေရာဖြစ်တယ်ဒီနေရာမှာကြားတဲ
ယုံကြည်ခြင်းနဲ့ကျွန်တော်ဒီနေ့ညကြားတဲ့အခါမှာကျွန်တော်အပြန်လမ်းနဲ့အလားလမ်းလုံးဝခြားနာတော့မှာဖြစ်တယ်။ဒီနေ့ဖခင်ကကျွန်တော်ကိုစကားနဲ့လာပြီးတော့ချော့သိမ့်နေတယ်ဖခင်မဟုတ်ဘူး။ဒီနေ့ဘာပြောလဲဆိုရင်ကျမ်းစာကငါရဲ့နိုင်ငံကစကားနဲ့တည်တဲ့နိုင်ငံမဟုတ်ဘူးတဲ့။တကူနဲ့တည်တဲ့နိုင်ငံဖြစ်တယ်။ဒီနေ့ညဒီခန်းထဲမှာဖခင်တကူတော့ကြားရောက်နေတဲ့နေရာဖြစ်တယ်။ဖခင်တကူတော့တင်သိရင်သိမယ်မသိရင်မသိဘူး။ဖခင်သခင်ရဲ့တကူတော့ကဒီနေရာမှာကြားရောက်နေတယ်ကျွန်တော်ဒီနေ့ညကိုကိုခဲ့တဲ့ခါမှာဖခင်ကိုဆံငါချင်းနဲ့နော်တကယ်ပဲဒီဖခင်ကိုတကယ်ပဲဆန်းကျင်နေဆိုရင်ဒီနေ့ညဆံငါချင်းနဲ့ကိုရောကိုရောကအသက်ရှင်သောဖခင်ဖြစ်တယ်ဆိုရင်ကျွန်တော်ကိုဒီအချိန်ဒီနာရီမှာကျွန်တော်ကခုနတောင်းခံနိုင်ပါတယ်အာမင်တစုံတစ်ခုသောအရာကိုတောင်းကြည့်ပါဖခင်ရှင်အံ့ဩဖွယ်အပြည့်ပေးပါလိမ့်မယ်ဒီနေ့ကျမ်းစာကဘာပြောလဲဆိုရင်လောကဝမ်းမြောက်ဖခင်ကြွလာ Joy to the world the Lord is gone နော်ဒီနေ့ကျွန်တော်ကဘာကြီးဝမ်းမြောက်ဖို့တဲ့သခင်ယေရှုခရစ်တော်ကြွလာခြင်းဖြစ်တယ်။ဘာကြောင့်ကြွလာလဲ?ကဘာကြီးဝမ်းမြောက်ဖို့လောကသားတွေဝမ်းမြောက်ဖို့ဒီနေ့ယေရှုခရစ်တော်ကြွလာခြင်းဖြစ်တယ်။အာမင်။ဒီဖခင်နဲ့တကယ်အဆက်အသွယ်ရသွားတဲ့သူကနှုတ်နှလုံးသားထဲမှာပေါ်ပြလို့မရအောင်ကြီးမားတဲ့ဝမ်းမြောက်ခြင်းကိုတကယ်ခံစားရတယ်။1993ခုနိုဝင်ဘာလကုန်မှာအဲ့ဒီဖခင်နဲ့ကျွန်တော်ထိတွေ့တဲ့အခါမှာပြောပြလို့မရဘူးညင်ညင်နေလို့လည်းမရတော့ဘူးတကယ်ထူးခြားတဲ့ဖခင်ရဲ့တကူတော်ကလောကမှာရှိနေတဲ့အခက်ခဲပြဿနာစိတ်ညစ်မှုအားလုံးကိုကြော်ပြီးအသက်ရှင်နိုင်တဲ့အသက်တာကိုဖခင်ရှင်ကကျွန်တော်ကိုပေးခဲ့တယ်ပြီးခဲ့တဲ့တပတ်ကလည်းကျွန်တော်ကိုအေးလွင်ဆိုတဲ့သူနဲ့ကျွန်တော်တွေ့ပါတယ်သူလည်းဒီဖခင်သခင်ကိုယုံကြည်လက်ခံတာကြာပြီးဒါပေမဲ့သူကဘာပြောလဲဆိုရင်ကျွန်တော်နဲ့ဒီမှာသူလာပြီးတော့ဖခင်ရှင်ခေါ်တယ်Sunday ကနောက်တည့်ရက်မှာကျွန်တော်သူ့ကိုသွားတွေ့တဲ့ခါကျတော့သူပြောလဲဆိုရင်ကျွန်တော်မိနစ်တစ်နေရမှာအဲ့ဒီဖခင်ကိုတကယ်ရသွားတယ်တဲ့တက်လုံးသူခုနခရိယံဖြစ်ပါတယ်ဒါပေမဲ့ခုနခရိယံဖြစ်တာနဲ့ဖခင်တော့အထဲထဲမှာရှိတာနဲ့လုံးဝမဆိုင်ဘူးဒီနေ့ငါချက်အကြောင်းသိပြီးတော့ငါချက်မရှိရင်ကျွန်တော်သုံးလို့မရဘူးနော်ဒီနေ့ဖခင်တကယ်အကြောင်းကိုဘယ်တော့ပဲသိသိကျွန်တော်အထဲထဲမှာအဲ့ဖခင်ကတကယ်မရောက်သေးဘူးဆိုရင်ဒီနေ့ကျွန်တော်ပြောနေတဲ့ခုနအရန်ကောင်းနေဆိုတဲ့အရာတောင်သင်သိအောင်မှမဟုတ်သေးဘူးဒီအဲ့ဒီအရန်ကောင်းနေဆိုတဲ့အရာတောင်ဒီကိုယ်ရင်းလင်းသိသွားတဲ့ခါမှာသူပြောတယ်ဆိုကျွန်တော်ဘဝမှာကျွန်တော်ဘာမှမလိုချင်တော့ဘူးအခက်ခဲအားလုံးကိုကျွန်တော်စိန်ခေါ်ရတယ်တဲ့အခက်ခဲအားလုံးကိုကျွန်တော် welcome လုပ်တယ်အဲ့ဒီအခက်ခဲထဲမှာကျွန်တော်ကိုဖယားရှင်ကအမြဲတမ်းအောက်အပွဲသောအမှုကိုပြုတယ်တဲ့သူပြောတယ်ဆိုရင်ပမာပြီခုသွားတဲ့ခါမှာဘာသွားလုပ်လဲဆိုတော့ကျွန်တော်တဲ့ဖခင်အကြောင်းသွားပြောမှာဖြစ်တယ်။အာမင်။ဒီနေ့ဖခင်ကောင်းမြတ်တယ်။သခင်ယေရှုခရစ်တော်ကဒီနေ့ကျွန်တော်လူတွေကထင်တယ်အနောက်တိုင်းအနောက်နိုင်ငံရဲ့ဖခင်လို့ထင်ကြတယ်။နော်။ခရစ်ယာန်တွေရဲ့ဖခင်လို့ထင်တယ်။တော်တော်လေးဒီနေ့ကျမ်းစာတော့ပြောလဲဆိုရင်ကမ္ဘာပေါ်မှာရှိတဲ့သူသားအားလုံးနဲ့ဆိုင်တဲ့ဖခင်ရှင်ဖြစ်တယ်။ကျမ်းစာထဲမှာကခရစ်ယာန်တွေရဲ့ဖခင်လို့မပြောတတ်ဘူး။ထာဝရဖခင်တဲ့။ Jehovah God သူကကျွန်တော်အားလုံးနဲ့ဆိုင်တဲ့ဖခင်ရှင်ဖြစ်တယ်။ဒီနေ့ဒီဖခင်သခင်လောကကိုကြွလာတာကကျွန်တော်ကကကမ္ဘာမှာရှိတဲ့လူသားအားလုံးသူဖန်ဆင်းထားတဲ့သူ့ရဲ့သားသမီးအားလုံးသူကဘယ်လောက်ထိပြောရတယ်။တယောက်မှပျက်စီးဖို့အလိုမရှိဘူးတဲ့။ဖခင်ဖြစ်စီကကဖန်ဆင်းတော့ကလူသားအားလုံးကဖခင်ကဲ့သို့ပဲဖန်ဆင်းထားတယ်။ဖခင်နှစ်သက်တဲ့အတိုင်းသာအပြစ်ဆိုတာလုံးဝမသိဘူးအပြစ်လုံးဝမလည်းမသိဘူးအပြစ်ဆိုတဲ့စကားလုံးလည်းမသိဘူး။ဖယားဖန်ဆင်းစားကလူကဖယားရှင်ဖန်ဆင်းတော့အေဒီဝင်းထဲမှာအနာရောဂါမရှိဘူးပြင်းမှန်းခြင်းမရှိဘူးဆိုးရင်ခြင်းမရှိဘူးကြောက်ကြခြင်းမရှိဘူးဒါပေမဲ့ကတော့ဖယားစကားနားမထောင်တဲ့အချိန်ကစပြီးအပြစ်ဆိုတဲ့ဒီယောဂါကြီးကကဘာကြီးကိုဝင်လာတဲ့အချိန်ကစပြီးတော့ဒီနေ့ကဘာကြီးမှာစပြီးတော့ပြဿနာဖြစ်လာတယ်
be mammuri win lare. Dini edi a peak at Piatana, a mika no poop, Payashi and Diloka, Chuala Chimpiti. No? Dini General Tema, sewing in Esuraga and Aguna, a pitch out General sewing ita. Adani Ewa, a pillo pita kaja, throw bone, throw sewing, chowte. No? Sewing Esura Alakama woo. Dini General Tema, Labio, the Gonga, Labio, Naya, Juni, the winning pit. Eddie Yago Payashi and no poop. General Tena, sewing Seguna, sweatable. Dipiaka loka chuala chimpiti. Digeba, General Gina, letriba. Dininya, tea buama. Worry free life. No, General Cartier, worry free guna, worry on hobu. A mere free life go piashin, pitchin. You need Ludain Lucine. America yode kama General Tene, guna, America yon, bibi lotene, ma biba, America, bubido chosia coni. Chosia coni. ကျောင်းဆရာကြီးတပါးကသူ့ရဲ့တူတွေအမေရိကလာခြင်းတဲ့ခါကျပျော်ရဲဆိုရင်မင်းတို့ဗမာပြည်မှာနေတာကောင်းနေတဲ့အလုံးမလုံးနဲ့အမေအိမ်မှာမင်းတို့နေလို့ရတယ်တဲ့အမေရိကရောက်ရင်တော့ကွနာမင်းတို့ကွနာအမေအိမ်မှာမဟုတ်ဘူးကွနာအလုံးမလုံးရင်မင်းတို့လမ်းပေးနာရောက်သွားမယ်တဲ့တကယ်ပါဒီနေ့အမေရိကနိုင်ငံကလုံခြုံခြင်းကိုပေးတာမဟုတ်ဘူးတကယ်စစ်မှန်တဲ့လုံခြုံခြင်းကဘယ်သူမှမရှိတဲ့ဆိုရင်
long long chone. Benny away yo yo, long chone, below bachin at great, any chin in them up yori. Any pure shinjing, any pia, any piashing, la beta pity. The Mandoishin Bolu, Jero Chansa, Emma. Tonema, gonna take don't kakan, yo yo tong jar, amabu. The Golon's gonna jabone, I can't have be. Take don't jarkan, Abby. Any chin, Emma, do up yoris. Woman nebu. Goro, a pimitimu. Pacho! Genoco tone doing the Goro Mopiobu. Any chin in Emma Guna, the Goro, Jesu Tin, the Roguna, the Roguna, Nigo Niao. A Muro song Niao. Paya Jesu Dinas of your Nia either comma, the Roguna Tabi or Jesu or Chimone comma, Tonda Gari Gono Punta Thorne. A kickerema. Blue kicker, Eddie kickerema, General Chimone. Dipayago de Gayan. Chimone. A chiniga, General Ku and Nayumiadu. Don't you need Guna Payashi about Napide, Wamio Chinga, Napide Nin the Chinga, Loga Dari, Bidden in the Chimo, Loga Dari, Bidden in the Chinga or General Guna, Mushima Piora, Promotion Yama Piora. Damia Guna Payapi and in the Chia, Promotion and Amasaimu, Nia Dida and Amasaimu, Dori Male Wamio De. The Kala General Guna, say you to Mount you, Guru so novi to Papiolism. Chinong Dore. ชินองตัวได้คํามาไอ้เต็งဝင်ตัวได้คําจารย์โมเรียแล้วอยู่ฮะตัวเอ็งจี้ได้คําจารย์တော့อะเทนเนี่ยจี้ได้คําตัวก็เบเรมานี่เลยสรุปออสตาร์โฮเทลมานี่ล่ะออสตาร์สรุปก็ไอ้เนี่ยจี้อารมณ์กุนาสตาร์นี่อารมณ์เนี่ยล่ะเนาะไอ้นี่กุนาคอมมูไม่ใช่ดิกุนาคอมมูอ่ะจุรุเจเดเนี่ยไอ้นี่ญามาเนเนี่ยได้เฉยโมเรียอยู่อ่ะเนี่ยคําก็ ติชินิสุเรนงชาบาเรจนเอาเยบัวซีเยจินจองวะมะเนบูเรกูรอเยกูน่ะฉิมมุมากัดเดพုံมุคู่รอกตองจนเอาเยทุกข์กะมะมีบูเรตัวฉิฉิมวะนี่ฮะเสี่ยวตมองเนี่ยตุยเรคะจ่อดิหลอกมูยั่วเด้มาเมปะพิโลฉิมวะไหนนาเลกูรอกกูฉิมวะเนเรกูรอผันซินลงน่ะจนเอาเยนครเลกูเรปะเดลันมีรอมะมะผันซินไล่ตาเรเจซุตินเนเร တကယ်လို့တော့အဲ့ဒီပြည့်နေလာပြီးတော့ခုနဖန်ဆင်းလိုက်ရင်ကျွန်တော်အခုငိုးရတယ်မှာခုနမနေအသက်ရှူနေရမှာတဲ့ဒီနေ့ကျွန်တော်ခုနအချင်းလေးပုံမှန်မဟုတ်ဘူးဒီနေ့ကျွန်တော်အိတ်ခတ်ထဲမှာရှိကြမရှိတာနဲ့ဆိုင်ဘူးဒီဖျားကိုရတဲ့သူကအိတ်ဖောက်ရင်စိတ်မပြောင်းဘူးစိတ်ချဒီဖျားကသင်ရဲ့ခင်မုန်းတဲ့သင်ရဲ့ဇနီးတဲ့ရသွားရင်စိတ်ချသင်ကိုဘယ်တော့မှ divorce မလုပ်ဘူး။အာမင်။ဆိတ်ချ။နော်။တော့ဒီနေ့ကျွန်တော်ဘာပြောချင်ဆိုရင်ဒီဖခင်ကခရိယန်တို့ရဲ့ဖခင်မဟုတ်ဘူး။အနောက်နိုင်ငံရဲ့ဖခင်လည်းမဟုတ်ဘူး။အပျိုကညာမာကြီးမွေးပြီးမှဖခင်ဖြစ်လာတာလည်းမဟုတ်ဘူး။တချို့ကထင်တာအပျိုကညာမာရိစီမှာဝန်ရဲမှာကတော့ဗြိတိတရေယူပြီးမှဒီဖခင်ကဖခင်ပွင့်နေလို့ထင်တာမဟုတ်ဘူး။ကျမ်းစာဘာပြောလို့ဆိုရင်ကိုရင့်ကိုလိုသဲခရိုင်1:6မှာသားတော်
Katainoya, Kabamati Michigi, Nega, Dinichanzaba, Taroga, Shibida Pity. Amen. Now, Dinage, you know, go with a piercing about this way. Yadi Jankai Ting Shima, Nadi Alapas, Alpha, Nadi Omega Lepiti. I am the Alpha and Omega. No, no, we don't want to kick Alama by Tumpy or don't go to Payamo. But you're listening. Pisopa, a take a naga, a sin shiro mudo, Tara Payapiti. No, General Japan kick up your Boyo Pio to Payamo. Do about this, money in it, no gala. Pisopa, a take a naga, a sin shido paya. ငါဟာအစဖြစ်တယ်အဆုံးလည်းဖြစ်တယ်ခတ်သိန်းတော့အရာကိုဖန်ဆင်းနေဖျားရှင်ဖြစ်တယ်နော်ကျွန်တော်စမှာကြည့်တဲ့အခါထိုသားတော်ဒီကောင်းငင်ပေါ်မြေကြီးပေါ်ရှိသမျှတော့ယူပါအရာအာယူပါအရာရာဇပလင်ဖြစ်စေအစိုးရကျင့်တကိုးဖြစ်စေအထွတ်မြတ်ဖြစ်စေအနာဆက်ဖြစ်စေခတ်သိန်းတော့အရာကိုဖန်ဆင်းတယ်မြင်ရတဲ့အရာမမြင်ရတဲ့အရာနော်ခတ်သိန်းတော့အရာကိုဒီဖျားကဖန်ဆင်းတယ်ဆိုပဲဒီဒီမကဘူ
no, Payashim Chitty. A pickle look, I know Payashim Chitty. Not in a general boom, a guna, general guna, nyanga, general guna, market yari. A pimishibu, so that the gunny dinner, kababu, matioma machine. Ludaranga, a pichibe. Chenza, by your sin, call it to Tioma, she would and ash him, a ludi, alonga, a three pian needed it. Call it to Tioma, she would. Go, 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 a pimishibu, pure to God, Chenza. Lunya Apisura Valley Gauna Tibi Meloda. Didn't you know that I'm a Gauna Tibi Meloda Yari? Am Yaji? No. Didn't you be asking about a saying, Guna? General Lotari, a bit anovo. Look by no payari. Digabaji got to you, Guna Pansine Kabaji Pity. Digabaji go piney. Digabaji go so yari. The Bawa so yari payashi pity. No. ตะชิตะรวาริโกอโซยะเดพะยาရှင်ဖြစ်တယ်เนาะဒီနေ့ဘုရားရှင်ကအပြစ်လွတ်ပိုင်တော့ဘုရားရှင်အပြစ်စီရင်ပိုင်တော့ဘုရားရှင်အနန္တတကူညာတော့အနန္တနဲ့ပြည့်စုံတော့ဘုရားရှင်ခတ်သိမ်းတော့တရဝါတို့ရဲ့ထွက်တဲ့ဝင်သက်ကိုပိုင်နေဘုရားရှင်ဖြစ်တယ်ကုန်ပြီဒီနေ့ကျွန်တော်ဒီဘုရားကိုကိုးကွယ်တဲ့ခါမှာဘာကြောက်เสียရှိတယ်လဲအခုချိန်မှာ เนาะตมราอุปมาริกิมซวยเนี่ยเมียมีตาสิโกตาวนอยู่เลยส่วนจนเอซิสิเป้ดิโลเมดิเนี่ยพระญาติเนี่ยมาซวยเนี่ยงาเม้งโกตาวนอยู่เลยตาวนอยู่เลยเนาะดิเนี่ยพระญาติเนี่ยจนเจ้าสารเนี่ยมาเปลี่ยนชื่อได้คํามันงาบ้าโกอ่องเลยพญามันมันงาบ้าอ่องอะไรนัมเบอร์ 1 ကိလေသာနဲ့ပတ်သက်ပြီးတော့ပြင်ပချင်းလုံးဝမရှိဘူးအိမ်အောင်ပြုတ်ခြင်းလည်းမရှိဘူးသူကတည်တည်တည်းကကကယောက်ျားနဲ့မိန်းမအတူနေပြီးတော့မွေးဖွားလာတဲ့ဖခင်မဟုတ်ဘူးဖခင်ရဲ့တကူတော့အဖြစ်တဲ့နော်ကကမွေးဖွားလာတဲ့အတွက်ကြောင့်ဒီသွေးသားရဲ့ဆန္ဒဆိုတာသူထဲထဲမှာမရှိဘူးဒါကိလေသာမှန်ကိုအောင်နေနံပါတ် 1 ချက် เดี๋ยวว่าพุทธมันเนาะกูอ่องเลยมานะด้วยส่งจริงมานะไตกัดจริงกูทีนี้อ่องเนี่ยพระญาติဖြစ်တယ်အဲ့ရဲ့၄၀ဆာရှောင်စုတောင်းပြီးတဲ့ခါမှာမာနကသူ့စီလာပြီးတော့ด้วยส่งနေဗျเนาะဒါပေမဲ့ခုနအဲ့ด้วยส่งခြင်းအားလုံးကိုဒီနေ့အောင်မြင်တယ်ဒီကနေ့ကျွန်တော်အသက်တာမှာဖခင်အဲ့ဒီဖခင်ကကျွန်တော်နဲ့အတူရှိတဲ့ခါမှာ number 1 ကျွန်တော်ကစိုက်ရှောကျွန်တော်ရဲ့အသက်တာမှာရှိဒီနေ့ပြဿနာအကြီးဆုံးဖြစ်နေတဲ့ပြဿနာကဒီနေ့ဆိုက်ရှောပြဿနာပဲเนาะအမေရိကန်မှာလည်းဒီကနေ့ပြဿနာပဲ same sex marriage
ဒီနေ့ကျွန်တော်အဲ့ဒီဖခင်ရတဲ့ကိုတကယ်ရသွားပြီဆိုရင်ကျွန်တော်သာသမီတွေဘာမှဆိုရင်ဆရာမရှိဘူးဂေရီလက်စဘီယံတွေမွေးစရာအကြောင်းမရှိဘူးကျွန်တော်ဒီထဲမှာဆုတောင်းတာတယ်ဒီထဲမှာရှိတဲ့မိခင်တွေရဲ့ဝမ်းကဂေရီလက်စဘီယံတွေမွေးဖို့ကျွန်တော်ဖခင်ခင်ကိုအလိုမနော်ကျွန်တော်ဆုတောင်းမိတာဖြစ်တယ်ဘယ်တော့မှမဆိုရင်ねဖခင်ရှင်ကကျွန်တော်တို့ဒီဝန်းတွေကိုကောင်းကြီးပေးထားတယ်
ငါကအချင်းနေအားလုံးကိုမင်းတို့နဲ့အတူအောင်မြင်ခြင်းကိုပေးနိုင်တဲ့ဖျားရှင်ဖြစ်တယ်။ဘာလာမလဲ။လာခြင်းနဲ့အချင်းကြောင်းရည်လား။ဖျားတခေရတဲ့သူဖြစ်ဖို့ရည်ကြည်တယ်နော်။နာမည်ကခရိယံတော်မဟုတ်ဘူး။နာမည်ခရိယံခရိယံကတော့ဒီကနေ့ကကလူလိမ့်နေတာပဲ။တွေ့တဲ့နာမအောင်မြင်ခြင်းမရှိဘူး။နာမည်ကခရိယံတော့ကကသူများများလည်းပြင်မာတာပဲ။သူကနာမည်ပဲရှိတာ။ကောင်းကင်စီးရင်မပါဘူး။ တော့သူကရည်ရည်တောက်တာပဲနာမည်ကခရိယံဖဲလေးရိုက်တာပဲနာမည်ကခရိယံတွေကတော့နော်နာမည်ကခရိယံတော့ကကစုံစမ်းခြင်းမလာသေးဘူးသူကစုံစမ်းခြင်းကိုလိုက်ရှာတာမာနကကသူကလိုက်ရှာတာအပေါင်းသေးလို့ဖို့ဒါပေမဲ့ကကဒီဖယားကိုရတဲ့သူကတော့မာနကကိုပဲပြောစင်အချင်းစာတာနောက်ဆုံးအာမင် နောက်တစ်ချက်ကပါဆိုရင်နံပါတ်3ချက်မြစ်စုမှန်တေချင်းကိုအောင်းနေဒီနေ့တသက်လုံးတည်လူတွေကြောက်နေတာပါလဲဆိုတေချင်းတရားကိုကြောက်တယ်တေပြီးရင်ကျွန်တော်ဘယ်သွားမလဲဆိုတဲ့ကကဒီမေကွန်းကကျွန်တော်တို့အရင်ရန်ရေးကြီးတဲ့မေကွန်းတစ်ခုဖြစ်တယ်ဘယ်သွားမလဲကိုရောက်မှာပဲတိမယ်ဆိုရင်အင်မတန်မှနောက်ကြတယ်ကျွန်တော်ကကရုံကြည်သူတွေနဲ့တော့ကကချမ်းစာကပါပြောလို့ဆိုရင်ကျွန်တော်ရဲ့ဘဝအဆအဆုံးကိ
ငရင်လုံးနေတဲ့အကြောင်းအရာတွေဇိုင်းနေကြည့်နေတဲ့အကြောင်းအရာတွေရတ္တယုတို့ရဲ့ပြောင်းလဲသွားတဲ့အကြောင်းအရာတွေအစာခေါမရဲ့အကြောင်းအရာတွေကကျွန်တော်ဓာရီမဖြစ်ခင်နဲ့နှစ်ပေါင်း 2000ကျော်တွေကဒီအကြောင်းအရာတွေကိုကျွန်တော်ကြိုသိပြီးဖြစ်တယ်ဓာရီကျွန်တော်သိပြီးဒါလူတယောက်ကထောင်ထဲမှာသူဘာပြောလဲဆိုရင်ကျွန်တော်ဒီနေ့နားဆုံးဒီနေ့နားထောင်စီအောင်မလုပ်ဘူးတဲ့တည်င်းစာဖတ်စီရလဲမလုပ်ဘူးဒီကျန်းစာအုတ်တုံးရှင်အပြင်မှာဘာတွေဖြစ်နေလဲဆိုတော့ကျွန်တော်ပြောနိုင်နေတယ် တမလုံးဘဝအတွက်ကျွန်တော်စိတ်ချမှုဖျားရှင်ပေးထားပြီးဖြင့်ဖျားရှင်ဘာဖြစ်လဲမင်းတို့ငိုပါနဲ့ဝမ်းနဲ့ပါရတယ်တဲ့ဒါပေမဲ့မျော်လင့်ခြင်းမရှိတဲ့သူတွေဝမ်းနဲ့တို့တော့မဝမ်းနဲ့ねကျွန်တော်တည်ခြင်းကစပရိုက်စ်မဟုတ်ဘူးဟိုရောက်မှကျွန်တော်ကဟာကောင်းကင်နိုင်ငံကြီးကျယ်ခမ်းနားပါလားဆိုတော့ကျွန်တော်ဟိုရောက်မှသိဖို့မဟုတ်ဘူး ဒီထက်ကျွန်တော်တည်နေတာဖြစ်တယ်လောကကြီးထွက်သွားတဲ့အချိန်ဟာစပြီးတော့ကျွန်တော်ဘယ်သွားမလဲဆိုတော့တည်ပြီးသားရက်ဒီပဲเนาะဒါဦးဟန်ဒီမှာကျွန်တော်ကကြောင်းလေးတယ်ကျွန်တော်ပြီးခဲ့တဲ့တပတ်တော့သူစီပြီးခဲ့တဲ့3-4ရက်ကကျွန်တော်သွားကြည့်တယ်သူကကွန်ဖရင့်စ်မှာဆွေမျိုးလည်းမရှိပါဘူးပျောက်သေးသူနေနေရတယ်ဦးဟန်ပျောက်သလားဆိုတော့ပျောက်တယ်တဲ့အာမင်အချိန်ကြီးနော်သူခန်းနေဝင်သွားတာတကယ်က
Ammonian sura kuna ba chaw thain nan ni pyo da ma. Sha de be bo so yin kuna ma khan nai mu chaw naw Jesus lo ba ai ni twa da ga na khong pait. Ba na ma ya. Na ma taw yo pyan la da kha sia de be ya paw ya. Koriki ba na ma yan te so nan ne. Ha chaw ba na ma ya. Sia kaung myat de. No. Da me me kuna ai kuna te so nan ne kuna ba tu ma ma shi bu tyo the ni ya le che ma u hyan pyo da la so pyo de de. ဒီဘာပြောလဲဆိုရင်ခုနဘလို့ပဲချိန်နေရဘယ်အချိန်မဲ့တည်တည်ပြုံးပြုံးလေးနဲ်ဒီကဘာကြီးတာထွက်သွားမယ်တဲ့အေးဟာလေလုယာဒီနေ့ကျွန်တော်ပြောနိုင်ပြီလားပြုံးပြုံးလေးနဲ်ကျွန်တော်ခုနထွက်သွားမယ်ပြောနိုင်ပြီလားအာမခံချိန်တယ်ကျွန်တော်ခုနအာမခံဖျားရှင်ကသေခြင်းမျက်စုမှန်ကိုအောင်မြင်တဲ့ဖျားရှင်ဖြစ်တယ်အာမင်နောက်တစ်ချက်ခန္ဓာမှာနော်လောကမှာရှိစဉ်မှာခန္ဓာကိုယ်မှာ ဖျားခြင်းမရှိဘူးနာခြင်းမရှိဘူးเนาะခန္ဓာကပြောင်းလဲခြင်းမရှိဘူးပုတ်ပြတ်ခြင်းမရှိဘူးသေးတာသေးတော့သုံးရမြောက်တဲ့နေမှာထမြောက်တဲ့အခါမှာအဲ့ဒီဂူထဲမှာတော့ပြန်ကြီးတဲ့ခါကျတော့ရုပ်အလောင်းကြီးမကြံတော့ဘူး bodily resurrected ခန္ဓာကိုအသစ်နဲ့အရှင်မြတ်ထမြောက်တဲ့ဖျားခြင်းဖြစ်တယ်
ဒီနေ့ကျမ်းစာဘာပြောလဲဆိုရင်ကျွန်တော်တို့ကိုအဲ့ဒီခန္ဓာကိုပေးမယ်မပုတ်ပြစ်နိုင်တဲ့ခန္ဓာကိုဒီနေ့ကျရင်ကျွန်တော်ပိုင်ဆိုင်မှာအဲ့ဒီဘာနာကိုနော်တော့တမန်တော်ကြီးရှင်ဘောလူကတေချင်းနဲ့ပတ်သက်ပြီးတော့ဘာပြောလဲဆိုရင်အော်ခရစ်စမတ်မှာကျွန်တော်တေချင်းကြောင်းနေလားပြောနေတယ်ထင်ပါပဲဘာဖြစ်လို့လဲဒီဖခင်ကအမင်္ဂလာကနေမင်္ဂလာကိုထုတ်ဖို့မင်းဖခင်ဖြစ်တယ်အာမင်ကျွန်တော်ဘုရားနဲ့မှာရှိတဲ့အမင်္ဂလာအားလုံးကိုအပြတ်ရှင်းမှာအပြတ်ရှင်းမှာနည်းနည်းကတော့မချန်ထားဘူး 100% ကျွန်တော်အမြစ်ကနေနှုတ်ပြီးတော့ကျွန်တော်ဘုရားတကယ်ချမ်းသာတဲ့အသက်တာကိုဖျက်ရှင်ပို့မှာဖြစ်တယ်နော်ဒီနေ့ကျွန်တော်ခုနခန္ဓာကိုယ်ကတမန်တော်ကြီးရှင်ဘုလို့ကတေးချင်းနဲ့တွေ့တဲ့ခါမှာအိုးသေးချင်းမင်းဘာမှရှိတယ်လာကွာစိတ်ခေါ်တယ်မင်းဟောက်ကိုကူထဲမှာအသေးချုပ်လို့မရဘူးမင်းရဲ့လက်နဲ့ဒီဘာမှလဲလာစမ်းမင်းအောင်ချင်းမမလေလာစမ်းဒီနေ့ဘုရားရှင်ကကျွန်တော်ထဲထဲမှာရှိတဲ့ခါမှာအဲ့တေချင်းကိုအောင်မြင်နိုင်တဲ့ကျွန်တော်ခုန power ကျွန်တော်ထဲထဲမှာရှိနေပြီ။ဒါဒီနေ့ကြောက်စရာမလိုဘူး။ဒါဒီနေ့ကျွန်တော်ခုနယုံကြည်သူဘုရားသားသမီးတေတဲ့ခါမှာတာယာနေနောင်ကလာဒုနေယာကျွန်တို့တွေ့လိမ့်မည်တရားနေနောင်ကလာသူနေရကျွန်တို့တွေ့လိမ့်မည်ကျွန်တော်ဖေဘမပြီမှာဆုံးသွားတယ်ကျွန်တော်မသွားနိုင်ဘူးဒါပေမဲ့တခြင်းလေးကပါလဲထိုနေရမှာကျွန်တော်ပြန်တွေ့မယ်အာမင်ဟာလေလုယာတော့ဒီနေ့ကျွန်တော်ခုနဝမ်းမြောက်စရာသတင်းဆိုတော့ကဒါပဲငရဲဆိုတာကျွန်တော်ခုနစဉ်းစားလို့မရဘူးအရှမ်းကြောက်စရာကောင်းတဲ့နေရာဖျက်ချောက်နေတာမဟုတ်ဘူးဒီနေ့ငရဲမှာကုနာကျွန်တော်ရောက်သွားမယ်ဆိုရင်ကုနာအဲ့ဒီမှာကုနာ6လနေရရင်တော့တော်သေးတာပေါ့ကျန်းစာဘာပြောလဲဆိုရင်ဒီလောကထွက်သွားရင်ထာဝရနေရာကြီးပဲနှစ်နေရာပဲရှိတယ် multiple choice မရှိဘူး only two option ကျွန်တော်ကုနာအပြစ်လွတ်ချင်းခံရတဲ့သူတွေကတော့ဘာလဲဆိုရင်ကျွန်တော်ငရဲတကားဝကိုဖျားရှင်ပိတ်လိုက်ပြီသွားစီအောင်မလို့ငရဲမင်းနဲ့တွေ့စီအောင်လည်းမလို့เนาะကျွန်တော်ကုနာတရားရုံးတရားပလင်ရှိမှရက်ပြီးတော့စစ်ဆေးစီအောင်လည်းမလို့ကျန်းစာပါလေမင်းတို့ကိုစီရင်စရာအကြောင်းမရှိဘူးတဲ့။ဟောဒါပေမဲ့ကျွန်တော်တက်တာမှာကံသုံးပါကျွလွန်ပူတဲ့သူတွေအဲ့ဒီအပြစ်ကျွေးတဲ့ဒီလောကကြီးကထွက်သွားတဲ့အခါမှာကျွန်တော်ကဒီအရာတွေအတွက်ကျွန်တော်မဖြေရှင်းခဲ့ဘူးဆိုရင်တော့ကျန်းစာပါပြောလဲဆိုရင်အဲ့ငရဲကကန့်နဲ့မီးလောင်ကျွမ်းတော့တဲ့ထာဝရမင်းငရဲအိုင်အော်ဒီနေ့ကျွန်တော်ကအဲလီမှာကျွန်တော်ဒီမှာရှိတယ်ပမာလူမျိုး6000ကျော်ရှိတယ်တကယ်မှာနှလုံးသားတွေကပြောတာပါအဲ့ဒီ6000စလုံးကျွန်တော်နဲ့အတူကောင်းကင်နိုင်ငံရောက်ဖို့ကျွန်တော်ဒီနေ့အဲလီမှာအဲလီမြန်မာကအဲ့ဒီရောက်ဟောနေတာဖြစ်တယ်တလွဲမထင်ပါနဲ့ကျွန်တော်ဘာသာလုံးဝမစွဲဘူးငရဲကိုပိတ်တဲ့တည်င်းကောင်းကရှိတယ်အင်းငရဲပိတ်တာမကောင်းကျွန်တော်တကယ်ပဲကွနာ quality life တက်တာမှာ quality life ဒီလောက်ကွနာရှုပ်ထွေးပြီးတော့ကွနာခက်ခဲနေတဲ့ခဲတဲမှာချီးမွမ်းနိုင်တဲ့အခွင့်ကိုဖျားရှင်အောင်ပေးမယ်ကျွန်တော်ချမ်းစာတဲမှာဟုတ်ကဲ့မှာဘာပြောလဲဆိုရင်ဟပ်ပကုတ်နော်ပြောဖက်ကြီးကဟပ်ပကုတ်နော်သူစိုက်ထားတဲ့ကွနာသင်းမောသဖမ်းမေမပွင့်ဘူးတဲ့စပစ်သီးလဲသူစိုက်ထားတဲ့စပစ်ချံကလည်းစပစ်သီးမတီးဘူးတဲ့သူစိုက်ထားတဲ့တန်လင်ပင်ကလည်းအသီးကိုသူမျောနေတယ်ဗျာဒါပေမဲ့အသီးမလာဘူးမတီးဘူးသူ့ရဲ့ကောနာတိုးချံနွားချံထဲမှာတိုးလည်းမရှိဘူးတကောင်းမှမရှိဘူးနွားတင်းကုတ်ထဲမှာဒါပေမဲ့သူ depression ဖြစ်သလားလို့ကျွန်တော်ကျန်းစာမှာပြန်ကြည့်တော့ depression မဖြစ်ဘူးဗျာအဲ့ဒီအခြေအနေတွေမှာသူပြောလဲဆိုရင်ငါမူကားထောက်ဖျားကိုမျောလင်းပြီးတော့ချီးမွမ်းမယ်အာမင်ဒီနေ့ကျွန်တော်တက်တာမှာရည်ကြည်တာကဒီဖျားရရင်တကယ်ပါအချင်းဒီတိုင်းမှာချင်းမွနိုင်နေ။နော်။နောက်တစ်ခုကတော့အဘိသင်္ခါရမှန်ဆိုတာကတော့ဗာလဲဆိုရင်ယေရှုခရစ်တော်ကမနေ့ယနေ့နောင်ကာလမပြောင်းလဲတဲ့ဖယားရှင်ဖြစ်တယ်။မပြောင်းလဲဘူး။သူ့ရဲ့မြေတားမပြောင်းလဲဘူး။နော်ကျွန်တော်ဗမာပြည်မှာရှိတဲ့သူလည်းဒီလောက်ပဲသူချစ်တယ်။နော်အမေရိကန်မှာရှိတဲ့သူလည်းဒီလောက်ပဲ။အိန္ဒိယနယ်မှာရှိတဲ့သူလည်းဒီလောက်ပဲချစ်တယ်။သူ့ရဲ့ကိုယ်သူ့ရဲ့ကိုယ်ချစ်ချင်းမြေတားဆိုတာသူကဖယားဆိုတာချစ်ချင်းမြေတားပဲဖြစ်တယ်။ကျွန်တော်ကိုအချင်းနေပေါ်မှာမူတီးပြီးတော့ကျွန်တော်ကောင်းလို့ချစ်တာမဟုတ်ဘူးသ
Tuwe tabo tabo wa ya mono ko mia lo chin ni da phit de. Amen. No. Daw ni ni pyaung le chi mi shi tu ye metta ma pyaung le tu ye sedana ma pyaung le bu. Tu ye tago ro ka ma pyaung le bu. No. Daw man nga ba ko aung min ne phaya shin phit de. Daw ni ni yo yishu jwa la chin ne patat pi lo Timothy Orsa patthama saung khai 1 ne 15 khana le ba chano di tia o che tai mi shi bu. No. Ti che law di ma Timothy khai 1 nge no nge 15 ma yishu khrit do jwa la chin chaung chi ya. Teacher, I'll be back. You know, to do a pound. Yes, you could be a fishy door to go get in Jinga, Iloga, the Jola Domudo, Sagadi, Tisa Sagapi, a dream at Kango Ado, Sagale Pity, Dinit Janza, Shishin Libe, Yes, you could do, Loga, Jola Jinga, a fishy door to go get in Bo, the Loga, Jola, go, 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 a fishy de lo. ตําแต่ตุนไกควอลิฟายဖြစ်တယ်ควอลิฟายဖြစ်တယ်เนาะဟာအပြစ်များတော့ခုနကควอลิฟายမြင်မှုမဟုတ်ဘူးဖျားကဈေးမစစ်ဘူးဘယ်လောက်ပြောမင်းတို့အပြစ်ကဂတိပါနီဒလိုနီပလင်းစင်နီရဲပလင်းစင်တဲ့โอเคเนาะဈေးမစစ်ဘူးเนาะဘာပြောလဲဆိုရင်အဲ့ဒီအပြစ်ရှိတဲ့သူတွေကိုဂေတင်ဖို့ကြွလာတဲ့ဆိုတဲ့စကားကတစ္ဆာစကားဖြစ်တယ်အဲ့ဒီစကားကျွန်တော်အကျွေးမဲ့ခံယူပါတဲ့တကယ်ညာ ကျွန်တော်အဲ့ဒီစကားကိုအကျွေးမဲ့ခံယူတဲ့အချိန်ကစပြီးတော့ဘယ်လိုပဲနေဒီညအဲ့လိုမနဲ့မုံလင်းလို့ပြန်မထလဲရေးမကြည့်ဘူးကျွန်တော်အေးအေးစစ်စစ်ပဲကျွန်တော်သွားမယ်နေရာတီးပြီးဒီတက်ကောင်းနေတမန်တော်ကြီးရှင်ပေါ်လို့ပြောပြဆိုရင်တေလင်မူကားသာ၍အကျိုးရှိတယ်ဒီခန္ဓာကိုယ်မှာနေရတဲ့အခါမှာခုနတကယ်ခုနရာကြီးတဲ့เนาะခုနအိုရင်နာတယ်ခုန အမျိုးမျိုးယောဂါတွေခံစားနေရတဲ့အထက်တွေကနေဒီနေ့ဘုရားရှင်ကျွန်တော်တို့ကိုလွတ်မြောက်ခြင်းပေးမှာဖြစ်တယ်เนาะနောက်တစ်ချက်ယေရှုခရစ်တော်ဒီလောကတိုင်းလာတဲ့အခါမှာယောဟန်ခရင်3:19မှာတစ်ချက်ကြည့်အောင်လောကီသားတို့ကိုအပြစ်စီရင်ခြင်းကဘုရားသခင်သားတော်တကူဤလောကသို ตุกะมาแล้วส่วนเราอภิสิญญ์จริงอ่ะมะล่ะบูเนี่ยเราอภิโลกิตาโตอีโคโรอภิเกติญญ์โตยอมอีอาจารย์เสลุดเตะตุลาดากเราเกติมุผิดเตะเนาะเกติมุผิดเตะไอ้นี่เราคุณน่ะส่งชุ่มตัวได้ก้าวจริงมงคลาดิเอดีอุ่ยเนี่ยมาส่งชุ่มตัวได้ก้าวจริงมงคลาดิเนาะไอ้นี่ญาติอารมณ์เปลี่ยนไปบ่จั่วลาดาส่งชุ่มตัวได้ก้าวจริงมงคลาเนี่ย အတူဒုက္ခချမ်းသာဒီကနေ့လူတိုင်းရှာနေတာဒုက္ခချမ်းသာပဲเนาะပြေဖို့မကဘူးကျွန်တော်တို့เนี่ยအတူအစင်နေထိုင်ဖို့တဲ့သခင်ယေရှုခရစ်တော်ကပြီးခဲ့တဲ့နှစ်2000လောက်ကြွာလာခဲ့ပြီးခဲ့တဲ့နှစ်2000လောက်ကျွန်တော်အဖြစ်ဒီကိုဖြည့်ရှင်ပြီးပြီကဘာပေါ်မှာမမွေးသေးတဲ့ခုနကလေးတွေရအဖြစ်ကိုလည်းဖြည့်ရှင်ပြီးပြီเนาะကျွန်တော် ဖက်စစ်ဂျပန်ကျွန်တော်မြင်တော့မမြင်ဘူးဘူးတော်တော်ကြောက်စရာကောင်းတယ်ကိုယ်လွတ်လပ်ရေးအတွက်အဲ့ဒီဂျပန်ကိုကိုယ်တိုင်လက်သီးထိုးရမယ်ဆိုကျွန်တော်တက်တက်လို့နိုင်မှာမဟုတ်ရှင်းရှင်းပြောတာမနိုင်ဘူးเนาะဂျပန်အလိုတော်ကြီးတော့ကြောက်နေရတဲ့အချိန်ကဂျပန်မပြောနဲ့အလိုတော်ကြီးနည်းနည်းစကားကြားတော့တာနဲ့ကျွန်တော်ကိုနေဘူးနေနေထဲမှာခုနစားသိပ်ပြီးတော့ခုနနေဘူးလမ်းမှာလက်သက်ခုနေချ
တွေ့ ဘိုးကျုံ နဲ့ အပေါင်း မှာ အယောက် 30 က အသွေး နဲ့ ရွေးဝယ် ခဲ့ တာ ဖြစ် တယ် နော် အသွေး တော် နဲ့ ရွေးဝယ် ခဲ့ တာ ဖြစ် တယ် ဒီ နေ့ လည်း သခင် ယေရှု ခရစ်တော် က ပြီး ခဲ့ တဲ့ အနှစ် 2000 ကျော် တည်း က ကျွန်တော်တို့ အပြစ် အားလုံးကို ပေး ဆက် ခဲ့ ပြီ တဲ့ ကာကံ မြောက် ဝစီကံ မြောက် မနောကံ မြောက် ကျူးလွန် တဲ့ အရာ တွေ ကျွန်တော် အကျင့် တရား အဖြစ် မ နိုင် ဘူး ကုသိုလ် အဖြစ် မ ခုနက မ ဖြစ် နိုင် တဲ့ အရာ တွေ အားလုံး ကို ဒီနေ့ ဖခင်ရှင် က မင်းတို့မချစ်နိုင်မှန်းသိတယ်။ငါမင်းတို့ကိုတမင်တက်တက်ခဲ့တယ်။အသွေးတော်နဲ့ငါဆွေးကြောပြီ။နော်အဲ့ဒီအရာကိုပြုလုပ်ဖို့ပြီးခဲ့တဲ့နှစ်2000ကကြွဆင်းလာတဲ့နေ့ကိုကျွန်တော်ဒီကနေ့ခရစ်စမတ်ဆိုပြီးတော့ကျွန်တော်ဆယ်လီဘရိတ်လုပ်နေတာဖြစ်တယ်။နော်ဒီနေ့
Ming Larian, Ming Lago Topomu, Juana Chimpiti. General Apitabuani, Piaga. General Payatari. Transformable Juana Piti. Pitamo Dobu. Payakio, Yogi, and Nia Sabi, Dingote. Pedoma, Apitalo, General Kimutasiam Lodo. Piaco, Yogi, and Chian Sabi, General Pianza Babuzi. Payatari. Piamato, Tashi not to it. Piati Lubetamati. No? Piaco, Yogi, and Chian Sabi, Kuna, General Arming Lariani, Mingla, Changing Arming Laria Piacia, Mingla, Kupiam with it. You need General Kanzani, Yaria, Changing Armingla. General Malope, General Kaniari, a pity, Yajibe. Buhariga, Mayans or attaching here to a chum. No? Yet other me about Pilazo, just set out here. Long as I look at other me, Pianji, gambler, Piamido Muilari. Balare. No? So I got changing Amingla. Chuka Gunnar, divorce family, and I go not set your divorce to pity. No? Saying they go not to show the Gunna Kuko Tati generations way through Tati Mini Mateo, Piamio Paladat. I got changing Amingla, look for it. Kuma look in it. Malochi man it. Eddie Tama, changing a general Tama, Labido Gunna, Eddie Winnie's one, Nibio, General Piamido. Amingla, they go Piantuina. Any arming lady, the general Guna Payaku, Yogi, and Sabido, generate generation, a tip, Piash, a disset, new generation baby. Dibium Gau, General, John alone, Dalu, General Mani, Louis alone, Naga, alone, Sinlady, the Chansa Dube, alone, Yosia County, the General Nalona. Ain't alone now, when a John alone, Piash, and no beer, General, do it, a town alone, Nago, tip it. You need issue with Yapido and think common model. Pero magkamo maro. Tige ko kuna piyasyan tu na lunda teh tapi bibi. Ay na lunda na kanta teh na lunda piyete. Tige yata wala tu yata tama rebellious spirit ka niya ilumiyaro. Tungka na wunyanga na niya ilumiyaro. Namigang kriya maro ay di iya shikong shime. Tame piyaya wunyanga tige yaw niya yuto abisun. Tim pero ma magpunga no. Nau tiche sinye jin de ni chanro ko piyasyan chanda jin de o tun lai bibi. Seeing a general emotionally, physically, mentally, emotionally, Rejoice in the Lord always. And again, I say rejoice. One of them, Guna, two of the Gunna, Guna, a beer machine in it to you. Minute, one of them, rejoice. No? ကျွန်းကျန်းစာထဲမှာခုနတမန်တော်ကြီးရှင်ပေါ်လို့နှစ်ဖြန်ဆိုသူ့ကိုတတ်တော်မယ်ယိုးယိုးတော်မဟုတ်ထောင်းနေမှာထဲတာတာသူ့ကိုခုနစစ်သားတယောက်နဲ့လက်ချင်မှာတန်ကြိုးချင်းခုနလက်ထိတ်ခတ်ထားတာအတူတူတလက်ထိတ်ခတ်ထွက်ပြေးသွားမှာဆိုလို့လက်ထိတ်ခတ်ထားတယ်အဲ့ဒီအချိန်မှာတမန်တော်ကြီးပေတူကညအိတ်လို့မရဘူးဆိုတာမရှိဘူးအိတ်မောချနေတယ်အိတ်မောချနေ ကောင်းကင်တမန်ကသူ့ကိုလာပြီးတော့နိုးတဲ့အခါမှာတော့ခုနသူ့ကိုပုတ်ပြီးတော့နိုးရတယ်ဒီနေ့ဖျောက်တကယ်ရရင်ဘလောက်ဒုက္ခအချင်းကြီးခက်ခဲနဲ့တွေ့တွေ့သင်အိတ်မပြောရင်ညဆိုတော့လုံးဝမရှိရအောင်ဘုရားရှင်ဂတိတော်ကဒီနေ့အိတ်ကြီးမပြောင်းသူကျွန်တော်ဂတိပေးထားတာဖြစ်တယ်စစ်ချစမ်းပါစစ်ချနိုင်မှုရဲ့ကြီးတယ်နော်နှလုံးသားထဲကနေကျွန်တော်စစ်ချဖို့ဒီဖျောက်တကယ်ရတဲ့သူကနှလုံးသားထဲကန
ကျွန်တော်အပြင်းအရာတွေအားလို့ကျွန်တော်အနိုင်ယူသွားတယ်နော်ဆင်းရဲခြင်းတွေကနေဖျားရှင်ကျွန်တော်တို့ကိုရွေးနှုတ်ဘူးလာတယ်မကြမ်းမှာခြင်းတွေကနေဒီနေ့ကျွန်တော်ဖျားရှင်ပါစေငါကကြမ်းမှာခြင်းအရှင်ဖြစ်တယ်ယောဂါကကျွန်တော်ကိုအစင်ချုပ်တော်လို့မရဘူးယောဂါကအစင်ချုပ်တော်လို့မရဘူးခဏညလည်းကျွန်တော်ဆူတောင်းပေးမှာပါနော်ကျွန်တော်ပြီးခဲ့တဲ့နှစ်လလောက်ကကျွန်တော်မြို့သမီးတယောက်သွားပြီးဆူတောင်
စီပေါ်ကတဲ့အဲ့ဒီစေတောင်းရင်တကွာအယူတယောက်လိုမခံစားနိုင်ဘူးတဲ့နေလို့မရဘူးသူဖြစ်တယ်နောက်တဲ့စေတစ်ခုပေါ်လာတဲ့ခါကျစေကတအားစေးကြည့်တယ်တဲ့ဒါနဲ့ကျွန်တော်တို့ခေါ်တယ်ကျွန်တော်ရဲ့ကိုစတဲ့ဦးရဲ့ဆရာတပည့်ပေါ်ကျွန်တော်360တောင်းပေးတယ်အဲ့ဒီနေ့ကဥရောပရင်ကကျွန်တော်မွေးနေ့60နေငါးနေမြောက်တယ်မွေးနေ့ကျွန်တော်တောင်းယူ60တောင်းပေးတယ်ဆူတောင်းပေးပြီးတော့ခါကျတော့ကျွ
Jono kau kain itu, mana barang? Tering kau pion malu, pion bapa le, mana milah? Cuma sipu dress yang rasa down berah. Aku pion test lupa sipu masih rabu. Amen. Sipu masih rabu, jibu masih le. God, Hallelujah. Hallelujah. No, dalam ini guna fiar kini guna fiar kini jono ya doa dekama. Macam macam suraga, jono naik lumia bau. Kini ni letu sanda naik ni. No, not cikar jono bahasa mana yang cunongji? Ini jono cunongji kahani amat imeta. Cunongji kahani ada. Ia mesti tahu pemain naik musuh ada cunongji. No, tiada orang tina. Angat tu dah down dah. Mau bu, ada kes. Mereka guna sahaja cunong tara. Phonographic macam cipai pemain naik. Tanah wujud juga tengok cunong tapi. Ati mah pion pemain naik. Ada kah cunongji me? Tu mian aku cium mian aku newsuri, mondi ni de. Eri iya de, alam aku cium jinipi de. Eri cium jinipi ni ane piasa, lumia pot tengok lapir apa de. Biar de, Yuma Christmas mah, no? Edward Surek, lumia liga biar telan laga, telan nala laga piasa kau yang jige bibi. Yuma Christmas mah tu ye mei mana, pada masa tu cuitu de kama, cuitu tu abis no sete. No sete kacarok. Edward memang lah suhau deh. Jono bawa sini, mire. Are you Ricky? So yes. Yang Yesus deh. Bapak lu leh. Tiup cha, piau ni tawi. Tetesi deh. Tetesi. It's different. Memang ada karya. Sangat tani lah. Different. Amen. Tetesi deh. Paya tak kau yari tuwa tadi sih de, paya mai yari tuwa lori tuwa tadi lemak kaya, tadi mami sih de, paya cawan orang mau biaya analu, caw de tuwa tadi mami sih de caw, no, biar lain guna, kalau pounding ni guna piat sama lah, no, aku nak guna kopi pun lah, tadi sih de, mah kopi dah, tu tali piang ni lah, tadi sih lo, ay paya kau ngaji lo, lima ni orang semua lagi dah biro, di paya aku sanda me, lega sanda biro aku, kredit oleh kami. Tahu ye ni mah, jono kuna ni cemeng lah Euro me. Di ni kau mian deh, jono dalam pihak apa, kami ni usgah ni kau mian ni ramu bule, degu ni kau mian ni pihak sih pih deh. Show ni cini ani pihak sih, awam ni cini deh. Saya dah ruh awam yau sih ada ringu, jauh yau sih cingang aku pih deh pih deh. Amin. Pihak di ni lara kapal sih, no, jono saya cini ani kuna lumia bule, nalo cikwe ni tu deh. Belum end cikgu cikgu, jiza pun belum end cikgu cikgu. Okey ni, aku yang jauh tangan belum end cikgu cikgu, jadi belum end cikgu cikgu, cikgu cikgu je lah. Fajar ni tu yang pelik tau me, fajar ni tu yang pelik tau me. No, cikgu ni nari kuna, nolong dah ni mah, cero kuna, apa yang mah kuna payah ni nari kuna, sihat yang pelik dia. Jadi tu lah, kau tu lah nari kuna, sihat yang pelik, mah pelik ni nari, teri mah nari ni nari. Ini nari gula pihasi, ngapai pihau mehde, nalo kue ni lah. No, pandua cuchua cingu kaya le turu ngaslo me, saran panda cing kaya le turu. No, cing kaya le turu de, no di ni pihasi nara, tawrai tawar pihai mengla ni ni ye kalau gua cah pihau bunga gua silu lagi, tak kini skrip dolar apa lese, mengla. Di ni ngaminu lara, logau lara, mengla sekarang gua lapio lapio de. Jangan sih ni ye dek, mino payau ya bisu, mungkin ane copiam ni ye dek pide, kau jine copiam ni ni ye pide, ni entah cina copiam ni pide, ni ye dek pide, tan sih jine jono copiam ni ni dek pide, amin jine copiam ni dek pide, jema jine jono copiam ni dek pide, eli ni, kau cik doa mesui, payah gak yang kau mian de, tu gua yang jine duduk bapak sih, apa sih jima kaya wu de,
Tara Teku, Bede, Dini Yu Libabe, any Piacian, Dini, Messu, Copaini, Winley, Bimando, Dubondo, Natando La Chano, Adi Chanda, Jimmy. Dini, General Nantum, no dress, Chamu Michi, they will sing Piacian, Bangaha, Lanky Pit, a dead pity, the Matia Pity. No, Nago Yuji de Tuga, Dilon Dolish, oh me. Don't you know, Messu? ရှာရေးကြီးတဲ့ဆုံးဖြတ်ချက်ကဘာပေါ်မှာเนาะအဲ့ဒီဆုံးဖြတ်ချက်ပါလဲဆိုရင်ကျွန်တော်ကကနောက်တမလို့အတွက်ဆုံးဖြတ်ချက်ဒီနေ့ဒီခါနဲ့ရောက်လာတာကကကဘောဘောဆန်းဆန်းနဲ့ကျွန်တော်ပြန်သွားဖို့မဟုတ်ဘူးငါတို့ဒီလောကရဲ့ဒီနေ့ညထွက်သွားရင်နောက်တမလို့အတွက်ငါတို့ဆုံးဖြတ်ချက်ရှိပြီလားအဲ့ဒီဆုံးဖြတ်ချက်အရေးကြီးဆုံးကဘာမှအရေးကြီးဆုံးအရေးကြီးဆုံးအရေးကြီးဆုံးလို့ကျွ
Janoguna, Piamayana, so shunchi. Tema general Tobido Nima Pity. Don't you don't you come on Maru? No, Piashinga. Dini general Yossi Tango Copaini. No, Piashinga, Yininya, Masi Lava. Canali General Chima, Alotaya.